အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါဒါကျွန်တော်တို့ဒီအခုလက်ရှိမှာ Spain ဘက်မှာ Real Madrid အသင်းရဲ့အသင်းကောင်းဆောင် Karim Benzema နဲ့ပတ်သက်လို့ဒူလောတင်းနေထောက်လျှောက်ကြားနေရတယ် Benzema ရဲ့အနာဂတ်က Real Madrid မှာဆက်ရှိပါမလား Karim Benzema ဟာ Real Madrid အသင်းကောင်းဆောင်နေနဲ့နောက်ရာသီမှာဆက်ရှိပါမလား Real Madrid အသင်းကထွက်ခွာသွားနိုင်လားဆိုတဲ့ Spain Media တွေရဲ့မေးခွန်းတွေကလည်းထောက်လျှောက်တက်နေတဲ့အချိန်မှာKevin Benzema ကသူ့ရဲ့အနာဂတ်နဲ့ပတ်သက်လို့ဆုံးဖြတ်ချက်ကောင်းကောင်းမချရသေးပေမဲ့ဆုံးဖြတ်ချက်တစ်ခုကိုတော့သူပြောင်းလဲစဉ်းစားထားတာဒီလေရှိတယ်။အသက်35နှစ်ပဲရှိတဲ့ Benzema က Real Madrid အသင်းမှာ2009ခုနှစ်တည်းကရောက်ရှိလာခဲ့သူဖြစ်ပါတယ်။ Club ရဲ့ Legend Player တစ်ယောက်ဖြစ်တဲ့အကောင်းဆုံးခြေစွမ်းပြနေသူဖြစ်တယ်။ဒါပေမဲ့ Kevin Benzema ရဲ့လက်ရှိအနာဂတ်က Madrid အသင်းနဲ့နောက်ရာသီဆက်သွားဖို့တစ်နှစ်သက်တမ်းထပ်တိုးဖို့ Agreement ရထားပြီးသူနဲ့လူကာမိုဒရစ်ရဲ့တစ်ဖက်ကတိုနီခရုစ်ရဲ့အားလုံးဟာတနှစ်သက်တမ်းထပ်တိုးဖို့သဘောတူထားတယ်။ဒါပေမဲ့အခုလောလောဆယ်မှာကရင်ဘန်ဇီမာကရီယယ်မက်ဒရစ်ကိုစွန့်ခွာနိုင်တဲ့အရေးအယောင်ရှိတဲ့ဇာတ်ကားတွေတောက်လျှောက်ပြောလာသလိုသူ့ရဲ့အနာဂတ်နဲ့ပတ်သက်လို့စဉ်းစားလျက်ရှိတယ်ဆိုတဲ့အကြောင်းအရာတွေလည်းရှိတယ်။ဆိုတော့လက်ရှိနေထိုင်ရရီယယ်မက်ဒရစ်အသင်းကကရင်ဘန်ဇီမာနေရာမှာအစားထိုးမဲ့သူတွေကိုလည်းစဉ်းစားတယ်။မက်ဒရစ်ကဘန်ဇီမာကိုသူတို့ပဲပလန်ရနောက်တရာဒီတော့ဆက်ထားခြင်းနဲ့အဲ့ဒါကဘာလဲဆိုတော့2024ရာသီရောက်မှ2024နွေရာသီရောက်ရင်အဲလင်ဟာလန်ပဲဖြစ်ဖြစ်ကီလီယန်အမ်ဘပ်ပဲဖြစ်ဖြစ်ကြိုက်တဲ့နှစ်ယောက်စလုံးတွေကတယောက်ယောက်ကိုခေါ်ယူသွားနိုင်တဲ့အတွက်ကရင်ဘန်ဇီမာကိုသူတို့ဘက်ကအဲ့အခြေကြိုင်ထွက်ခွာခွင့်ပေးသွားနိုင်တဲ့အခြေအနေမျိုးရှိတယ်။ဒါပေမဲ့အခုလောလောဆယ်မှာကရင်ဘန်ဇီမာကရီယယ်မက်ဒရစ်အသင်းကထွက်ခွာနိုင်တဲ့အကြောင်းအရာတွေရှိတဲ့အချက်ကအရှိလေပိုင်းကလပ်တွေကဆော်ဒီအာရေဗျကလပ်တွေကကရင်ဘန်ဇီမာကိုစံချိန်တင်လောကလာစာနဲ့ကမ်းလှမ်းထားတယ်ဆိုတဲ့အချက်ပေါ့လေကရင်ဘန်ဇီမာကအခုလောလောဆယ်မှာဆော်ရီအာရေဗျာကလပ်ကနေတနစ်ကိုယူရိုတန်100ရှိတဲ့ကွန်ထရက်စာချုပ်နဲ့200ဒီစာချုပ်နဲ့ကမ်းလှမ်းထားပြီးတော့ယူရိုတန်100 offer နဲ့လှုပ်ထားပြီးတော့ဆော်ဒီကိုပြောင်းလာဖို့ offer လှုပ်ထားတယ်လို့ဖော်ပြထားတယ်စပိန်နာမည်ကြီးဂျာနယ်လစ်ဖြစ်တဲ့မတ်တီယိုမိုရက်ထိုဆိုတဲ့ report ရဲ့အဆိုအရဘန်ဇီမာကသူ့ရဲ့အနာဂတ်ကိုအသေးချာပြန်လည်စဉ်းစားလျက်ရှိတယ်။ Real Madrid နဲ့ Champions League လည်း5ချိန်ရခဲ့ပြီးသူလိုချင်တဲ့အောင်မြင်မှုတွေလည်းအများကြီးရခဲ့တယ်။ပြည်သစ် National Team မှာဆိုရင် Nation League လည်းရထားပြီးဆိုတော့ Karim Benzema အတွက်ကစားမပွားကလည်း35ဖြစ်လာတဲ့အတွက်ကြောင့်ပတ်စံရှာပဲအချိန်ရောက်ပြီလို့စဉ်းစားကောင်းစဉ်းစားနိုင်တယ်။ကျွန်တော်ပြောချင်တာက Real Madrid ကကရင်ဘန်ဇီမာဟာဂါရက်ဘေးနဲ့ရော်နယ်ဒိုရှိစဉ်ကလေးကလောက်ခလာစာနေလွန်လို့ပွဲထွက်ခွင့်နေလွန်လို့ဦးစားပေးကစားမဖြစ်မပါရလို့ဆိုတဲ့တစ်ချက်မှကွန်ပလိတ်မတက်ဘဲနဲ့ရီယယ်မက်ဒရစ်အသင်းမှာကစားလာခဲ့သူဖြစ်တယ်။ဒါပေမဲ့လည်းဘသူပဲလူသားပဲဗျာကိုကစားမပွားရဲ့အဆုံးသက်ချိန်တိတ်မကြံတော့တဲ့အချိန်မှာရတဲ့နာမည်လေးနဲ့ရတဲ့လောက်ပတ်စံရှာမယ်ဆိုရင်သူ့အတွက်အကောင်းဆုံးဟာအရှိအလေပိုင်းပဲအရှိအလေပိုင်းကလပ်ဖြစ်တဲ့ Saudi Arabia ကလပ်က maybe Anasa လည်းဖြစ်နိုင်တယ် Al-Hilal လည်းဖြစ်နိုင်တယ်လို့ Al-Ittihad လို့အသင်းလေးလည်းဖြစ်နိုင်တယ်လို့ Al-Shabab လည်းဖြစ်နိုင်တယ်ဒီလေးသင်းက Saudi Arabia ရဲ့အကောင်းဆုံးအသင်းဖြစ်တဲ့တစ်ဖက်က Asad ဆိုတဲ့ Qatar ကလပ်သင်းကလည်းစိတ်ဝင်စားတယ်ဒါပေမဲ့ Saudi ကလပ်တွေကပိုပေးနိုင်တဲ့အချိန်မှာ report ရဆိုရင် Karim Benzema ဟာအရှိအပိုင်းအလေပိုင်းကလပ်အသင်းတစ်သင်းကနေ Euro 100ရှိတဲ့နှစ်နှစ်စာချုပ်နဲ့ Karim Benzema ကိုကမ်းလှမ်းထားတယ်အဲ့ကမ်းလှမ်းမှုကိုရရှိထားတဲ့အတွက် Karim Benzema ဟာ Real Madrid အသင်းကိုစွန့်ခွာပြီးတော့အသင်းသစ်ဖြစ်တဲ့အရှိအလေပိုင်းကိုပြောင်းသွားဖို့အတွက်စင်စားလျက်ရှိတယ်လို့ဖော်ပြထားတယ်ထွက်ဖို့မတိကြသေးဘူးသူစင်စားနေတဲ့အချိန်ပဲရှိတယ်ဒါပေမဲ့စင်စားနေတဲ့အချိန်ကာလမှာ Real Madrid အသင်းရဲ့အနေထားကိုသူကြည့်နေတယ် Madrid ကလည်းနောက်တရာသီမှာတေချာပေါက်သူ့ကိုအစားထိုးမှာဘာလို့သူတို့ကလည်းတေချာပေါက်ထိုးတဲ့အခါမှာနောက်တရာသီတီငါစောက်ပြီးပြန်သွားလို့ရှိရင်36နှစ်ရှိပြီသူ့အနေနဲ့အခုလောက်များ offer ရနိုင်ပါမလားအချိန်ဒီဒီချိန်မှာ Anasa ဆိုရင် Luka Modric ကို offer ပေးထားတယ် Sergio Ramos ကို offer ပေးပြီးခေါ်ထားလို့ Sergio Busquets အပါဝင်နောက်ဆုံးဒီ Crystal Palace ကဒီဘယ်လိုပြောမလဲဒီ Wilfried Zaha တော့ကမ်းလှမ်းထားတာရှေ့လေပိုင်းကလပ်တွေက Leo Messi ဆိုရင် Al-Hilal အသင်းကတနှစ်ကိုတန်900နဲ့နှစ်နှစ်1ဘီလီယံရှိတဲ့စာချုပ်နဲ့တော့ကမ်းလှမ်းထားတဲ့အချိန်မှာဒါလက်ရှိနေထိုင်ရကရင်ဘန်ဇီမာကို Saudi Arabia Club အသင်းကတနှစ်ကိုယူရို100နဲ့နှစ်နှစ်စာချုပ်ဒီ Mourinho ဆိုရင်လည်း Saudi Arabia Leverkusen အသင်းကလည်းကမ်းလှမ်းထားတယ်ရှိသူ Zidane ကိုလည်းကမ်းလှမ်းထားတယ်တေချာတော့ကရင်ဘန်ဇီမာက35နှစ်ရှိပြီး Real Madrid နဲ့မတေချာမရေရာတဲ့သူ့ရဲ့အနာဂတ်အတွက်ဆုံးဖြတ်ချက်တစ်ခုခုချနိုင်ပွဲရှိပြီးတော့
လစာများပြီးစံချိန်တင်တဲ့ကစားမဘွားအဆုံးသတ်တဲ့အချိန်မှာငွေရှာသွားနိုင်တဲ့အနေအထားမျိုးနဲ့ရီမက်ဒရစ်ကိုစွန့်ခွာသွားနိုင်ဖို့စဉ်းစားနေပြီးတော့လစာတန်းနေရာထိရနိုင်မယ့်ဆော်ဒီကိုပြောင်းသွားနိုင်ပွဲရှိတယ်ဆိုပြီးတော့စပိန်ဂျာနယ်လစ်တွေနဲ့မီဒီယာတွေမှာသုံးသပ်ထားပါတယ်။ပေးသက်တွေအနေနဲ့ဘယ်လိုမျိုးကြလဲကိုကိုတိုင်ရီမက်ဒရစ်ပေးသက်တယောက်အနေနဲ့ရောဗာဇီမာအနေနဲ့ကြည့်ရင်โอเคငါအသက်လဲကြီးပြီးဆက်ကစားဖို့လဲနောက်တစ်တနစ်လောက်ပဲကျန်တော့တဲ့အချိန်မှာလစာအများကြီးနဲ့သွားတင်လားမသွားတင်လားမတွေ့မှာဆက်ရှိတင်လားမရှိတင်လားကိုမမဝင်ရောက်မချက်ပြကြပါအားလုံးကျေးဇူးတင်ပါတယ်